ကြမလားအစားဆုံးငါတစ်ခေါက်လောက်စီတာဟုတ်ပြီဆိုဇီးတော့တဲ့လားဟုတ်ပြီဟာဟဲ့ဆိုပါပဲဘာပြောလို့လိုက်ရှာနေတော့ကျွန်တော်ဟိုတချင်းအစားပြောင်းနေဟောတချင်းအစားပြောက်တာအောက်ထဲပြုတ်ကြမလားငါအမေးမရမှာပေါ့အဲ့ဆိုအစားပါလေဇီးတုံးသေးလာပြီခင်ဗျာဇုံထဲကိုဝဲကြမယ်ဗျာမင်းခုနဆိုသေးလေဆိုဟုတ်ဆိုချီတော့တဲ့လားပြီအဲ့ဒါငါစားမယ်ငါစားဟဲ့မရိုင်းလာပြီလားမင်းလေချီတော့ဘူးဝဲစားမှာမင်းမစားဇီးတုံးနဲ့ချီတော့ပြောင်းသူဟောလည်းမသိနော်ကြောင်းအောင်မမနဲ့နေကြစီနေပါဇီးတုံးကိုခေါ်တယ်လားဆိုလင်ငန်းနဲ့လင်ငန်းနဲ့အဲ့ကျလူပြက်ဘာလို့ဆိုနေတာတော့မမဆိုလင်ငန်းနဲ့မင်းကလည်းတလုံးမှလည်းမတည့်ဘူးဘာကုန်လည်းမသိဘူးဘာလို့ဆိုနေလဲမသိဘူးသွားရအောင်ဒီရှင်းတဲ့ဘာလို့ဆိုမှလည်းမသိဘူးညောလေယူရတယ်နေပါဦးညောလေဘာဖြစ်နေလဲရှင်နေပါနဲ့ပါကိုယ်ကတမလာသွားရနော်ညောလေကြည့်နေမှာဟောလုံးမှလည်းမတည့်ဘူးမင်းဟာလေကွာဒါဘယ်လိုလုပ်မလဲအပေါ်ပိုင်းကြတယ်ပြဿနာတက်ရပြီဇီးကကျွန်တော်တကယ်ရပြီနော်ရပြီတကယ်နော်ရပြီစောရတကယ်ရရင်ဝေးတော့တဲ့လားပြီဗျာရတော့ဘာ